ခွန်ကောက်ဥပဒေချမ်းရဲ့ပုံမှန်25ပါးစီးကျန်းမှုမှလွတ်ကင်းနေတဲ့ဝင်ငွေနဲ့ပိုင်ဆိုင်မှုတွေကိုအခွန်300ဂိုင်းတော့ကောက်ခံမယ်လို့အဆိုပြုချက်ကိုပယ်ဖြတ်ပြီးအရင်နှစ်တွေအတိုင်း25ဂိုင်းတော့ကနေ30ဂိုင်းတော့အထိအခွန်ကျသင့်စေရမယ်လို့ပြည်တော်စုလွှတ်တော်ကဆုံးဖြတ်အတည်ပြုခဲ့ပါတယ်။အဆိုရအဖွဲ့ကတင်သွင်းတဲ့2018ခုနှစ်ပြည်တော်စု၏အခွန်ကောက်ဥပဒေချမ်းပုံမှန်25မှာစီးကျန်းမှုမှကင်းလွတ်နေတဲ့ဝင်ငွေနဲ့ပိုင်ဆိုင်မှုတွေကိုဥပဒေစတင်အသက်ဝင်မဲ့အေဘီလာတည့်ရနေ့ကနေစတင်ပြီးပထမ6လအတွင်းမှာ300ဂိုင်းတော့ဒုတိယ6လအတွင်းမှာ900ဂိုင်းတော့နဲ့အခွန်တက်တာခွင့်ပေးဖို့အဆိုပြုတင်ပြခဲ့တာဖြစ်ပြီးမလ20ရက်နေ့ကကျင်းပတဲ့ပြည်တော်စုလွှတ်တော်မှာ2018ခုနှစ်ပြည်တော်စု၏ခွန်ကားဥပဒေချမ်းကိုအတည်ပြုရမှာအဆိုပြုတင်ပြချက်ကိုပယ်ဖြတ်ပြီးအရင်နှစ်တွေအတိုင်းသာအခွန်ကျသင့်ဖို့အဆုံးဖြတ်အတည်ပြုခဲ့တာဖြစ်ပါတယ်။ဒါအပြင်အခွန်ကားဥပဒေချမ်းပေါ်စီးကျမ်းမှုမှလွတ်ကင်းနေတဲ့ဝင်ငွေနဲ့ပိုင်ဆိုင်မှုတွေအပေါ်အခွန်ကောက်ခံခြင်းနဲ့ပတ်သက်ပြီးဥပဒေချမ်းပူးပေါင်းကော်မတီကပထမအကြိမ်အစီရင်ခံစာမှပါရှိတဲ့အခန်းသစ်တစ်ခုနဲ့အကြောင်းအရာ၃ခုခွဲပြီး300ဂိုင်းတော့ကနေ100ဂိုင်းတော့အထိအခွန်ကျသင့်စေရမယ်ဆိုတဲ့ပြင်ဆင်ရန်အဆိုပြုချက်ကိုလည်းပြည်ထောင်စုလွှတ်တော်ကပယ်ဖြတ်ခဲ့ပါတယ်။အဲဒီလိုအခွန်ကောက်ဥပဒေချမ်းပုံမှန်25ပါးအခွန်တက်တာခွင့်ပြုပေးမဲ့အဆိုပြုချက်ကိုပယ်ဖြတ်ပြီးနောက်ဥပဒေချမ်းပါပုံမှန်25ကိုစီးကျမှုမှလွတ်ကင်းနေတဲ့ဝင်ငွေနဲ့ပိုင်ဆိုင်မှုတွေဟာတစ်ချက်ကနေ7300အထိဆိုပါက300ဂိုင်းတော့7300အထက်မှ7300အထိဆိုပါက200ဂိုင်းတော့နဲ့7300နဲ့အထက်ဆိုပါက300ဂိုင်းတော့အခွန်ကျသင့်စေရမယ်လို့ပြင်ဆင်ပြီးပြည်ထောင်စုလွှတ်တော်ကအတည်ပြုခဲ့ပါတယ်။အခွန်ကောက်ဥပဒေချမ်းပါစီးကျမှုမှလွတ်ကင်းနေတဲ့ဝင်ငွေနဲ့ပိုင်ဆိုင်မှုတွေကိုအခွန်တက်တာခွင့်ပေးမဲ့ပုံမှန်ကိုပယ်ဖြတ်ခြင်းဟာကောင်းကျိုးထက်ဆိုးကျိုးကပိုများနိုင်တာကြောင့်လွှတ်တော်ကပယ်ဖြတ်လိုက်ခြင်းဖြစ်တယ်လို့ဥပဒေချမ်းပူးပေါင်းကော်မတီဒုတိယဥက္ကဋ္ဌဦးထွန်းထွန်းဟင်ကပြောပါတယ်။ဥပဒေချမ်းနဲ့အခွန်ကောက်ခွင့်မပြုဘဲနဲ့အရင်အတိုင်းထားတာနဲ့ကဒီခုကောင်းကျိုးတဲ့ဆိုးကျိုးကပိုများနိုင်တယ်လို့ဒီလိုပြောလို့ဖြစ်မှာ။နော်ဘာဖြစ်လို့လဲဆိုလို့ရှိရင်နိုင်ငံတော်ကအခုကပါပြောဆိုရှင်နိုင်ငံတော်မှာအခွန်ယဉ်ကျေးမှုပေါ့အခွန်ထမ်းဆောင်နေယဉ်ကျေးမှုပေါ့ကျင့်သုံးနေတဲ့အခြေဖြစ်ပါတယ်။ဒီကျင့်သုံးနေတဲ့အခြေဖြစ်တဲ့အတွက်ကြောင့်အခွန်မှန်မှန်ဆောင်နေတဲ့လူတွေရဲ့အကျိုးကိုလည်းသူတို့ရဲ့စိတ်ခံစားချက်တွေကိုလည်းသူတို့ရဲ့အကျိုးတွေကိုလည်းနိုင်ငံတော်ကြည့်ဖို့လိုပါတယ်။ငါတို့ကတော့အခွန်မှန်မှန်ဆောင်နေရတယ်ဟုတ်လားငါတို့ဆောင်တာကတော့ဒါဥမာဆိုတော့ဒီ25ရာရင်ဆောင်နေရတယ်ငါတို့ဆောင်နေတဲ့ဥစ္စာတွေကလားဒါနှစ်ဆင်းနှစ်ဆင်းမှမှဆောင်လာခဲ့ပြီးတော့မှဒီအခွန်ရှောင်သိမ်းတဲ့လူတွေကဥမာ300ရာရင်လုံးပြီးနေတော့ရှောင်သိမ်းလို့ရတယ်လို့ပြောလို့ရှိရင်သူတို့ကပြောမှာငါတို့ကနားလိုက်တာဟုတ်လားအဲငါတို့လည်းပါဆိုဒီခွန်တွေမပြီးတော့ဘူးဟာနောင်ပြတ်မှငါတို့က300ရာရင်လုံးငါတို့ပြီးလိုက်တော့တယ်အဲဒီလူကြီးစသွားနိုင်ပြီအခွန်ယဉ်ကျေးမှုယဉ်ခွန်ယဉ်ကျေးမှုပျက်စီးသွားမယ်အခွန်တက်တာခွင့်ပေးမဲ့ပုံမှန်ကိုပယ်ဖြတ်လိုက်မယ်ဆိုရင်စီးပွားရေးတုံ့ဆိုင်သွားမယ်ဆိုပြီးပြောဆိုမှုတွေနဲ့ပတ်သက်ပြီးပလဲမဲဆန္ဒနယ်မှလွှတ်တော်ကိုယ်စားလှယ်ဒေါခင်ဆန်းလိုင်ကအခွန်တက်တာခွင့်ပေးလိုက်တဲ့အချက်တစ်ချက်ထင်းနဲ့တိုင်းပြည်ရဲ့စီးပွားရေးဥမော့လာမှာမဟုတ်ဘဲစီးပွားရေးဥမော့လာဖို့အတွက်လုပ်ပေးရမယ့်အလုပ်တွေအများကြီးရှိသေးတယ်လို့အခုလိုသုံးသပ်ပြောကြပါဗျ။ဒါမရှိခင်တုန်းကလည်းစီးပွားရေးရဲ့အခြေအနေကတော့ဒီတိုင်းနဲ့ကျင်တယ်။အဲ့တော့ဆိုလိုတာကတော့လေးဖို့ကျွန်မတို့စတော့သူတို့ဒါလည်းစုဝင်းကြီးဌာနမျိုးလင်းတာကတော့ဒီလိုမျိုးတွေလျှော့ပေးလိုက်ခြင်းအပြင်ဟိုဘောနောရင်းနှီးမြှောက်နှံမှုတွေပိုးဝင်လာမယ်အဲ့တော့ငွေကြေးဖြစ်လာမှများတော့နိုင်ငံညာလည်းရောက်လာတာလည်းများလာမယ်အဲ့တည်းရောက်စွာကြီးဥမော့လာမယ်လို့ပြောဒါပေမဲ့ကျွန်မပြောချင်တာဒီလိုလုတ်ပစ်လိုက်တာတစ်ချက်ချက်နဲ့စွာကြီးဥမော့လာပြီအောင်မဟုတ်ဘူးကျွန်မစွာကြီးဥမော့လာလို့ရတော့လောက်ရမလို့လည်းကျွန်မတို့အများကြီးရှိတယ်ဒါလည်းမသိဘူးလားပါဒါအပြင်လစာမှတနင်္ဝင်ငွေ7,600အထက်ရရှိတဲ့သူကိုသာဝင်ငွေကုန်ကောက်ဖို့ဥပဒေချမ်းပူးပေါင်းကော်မတီရဲ့ပြင်ဆင်ရန်အဆိုပြုချက်ကိုလည်းလွှတ်တော်ကပယ်ဖြတ်ပြီးမူလဥပဒေချမ်းပါအဆိုပြုချက်အတိုင်းလစာမှတနင်္ဝင်ငွေ48သိန်းအထက်ရရှိပါကဝင်ငွေကုန်ကျသင့်စေရမယ်လို့ပြည်ထောင်စုလွှတ်တော်ကအတည်ပြုခဲ့ပါတယ်ပြည်ထောင်စုလွှတ်တော်ကအတည်ပြုလိုက်တဲ့2018ခုနှစ်ပြည်ထောင်စု၏အခွန်ကောက်ဥပဒေချမ်းဟာပြင်ဆင်ထားတဲ့ဘဏ္ဍာနှင့်မစတင်ပြီးဇာကာလ6လဖြစ်တဲ့အေဘီလာ10ရက်နေ့မှစတင်အသက်ဝင်ပြီးစက်တင်ဘာလ30ရက်နေ့အထိအကျုံးဝင်မှာဖြစ်ပါတယ်။